အားလုံးမင်္ဂလာပါတကွီကွီဖူးချန်နယ်ကနေပြီးတော့ကြိုးစားပါတယ်ကျွန်တော်တို့ဂျေးပါဒီတစ်ပတ်မှာတော့ကျွန်တော်တို့ကွီမက်ဘန်အစီအစဉ်ကနေပြီးတော့ရန်ကုန်မြို့တန်လွင်လမ်းမှာရှိတဲ့ချီရီယာအစားအသောက်တွေကိုစားပြတော့မှာဖြစ်ပါတယ်ချီရီမှာဆိုရင်တော့ဘယ်မှာမှမရရှိနိုင်တဲ့ဆူရှီမျိုးစားညားစွာနဲ့ရမ်းမိုက်တဲ့ကောက်တေးလ်တွေကိုရောင်းချပေးနေရဖြစ်ပါတယ်အဲ့တော့ဒီဆိုင်မှာကျွန်တော်တ
Chiri Ramen, Mala Wings, Lotus Roll, Sushi Pizza, Spicy Octopus, and Beam Highball. Beam Highball is a passion fruit. Sushi Pizza, right?